ဆီရဲ့စိုးကျိုးတွေကိုပြည်သူတွေသိဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဆွစ်ဇာနိုင်ငံကဓာတ်ပုံဆရာဟာသူ့ရဲ့ဓာတ်ပုံချက်ပုံကိုမြန်မာပြည်သူတွေစီချပြခဲ့ပါတယ်ဒီဓာတ်ပုံဆရာဟာကုကိုရိုင်းမြန်မာနိုင်ငံကိုလာရောက်ပြသတာမဟုတ်ပေမဲ့သူ့ရဲ့ရည်ရွယ်ချက်ကတော့ဒီကမ္ဘာလုံးကိုသိစေချင်ပုံရပါတယ်ဒူဘိုင်းမှာပကြီးနဲ့ဓာတ်ပုံပြကန်ဖွင့်ထားတဲ့ကိုကျော်သူထွန
ကဘာလုံးမှာရှိတဲ့လူတွေအားလုံးကိုစစ်ရဲ့စိုးကျိုးတွေအကြောင်းပေးခြင်းနဲ့ message လေးပါပဲ message လေးတွေကတော့ဥမာဒီဓာတ်ပုံလေးဆိုရင် you cannot go outside ဆိုတဲ့ဓာတ်ပုံလေးဓာတ်ပုံမှာစာသားလေးရေးထားပါတယ်ဓာတ်ပုံကတော့အရင်သူ့ဟာနဲ့သူရှိတာပြီးသားပေါ့သူ့ဓာတ်ပုံနဲ့သူအမစာသားရဲ့အဓိကအဓိပ္ပာယ်ပေါ့တကယ်လို့စစ်ဖြစ်လို့ရှိရင်ကျွန်တော်တို့ပြင်ထွက်လို့မရအောင်ဥမာအပြင်မှာဆိုလဲတခြားဟာလေးရှိတယ်တခြား message လေးရှိပါသေးတယ်ဓာတ်ပုံ6ပုံမှာဓာတ်ပုံအဲ့ဒီပဲ6မျိုးနဲ့ပေါ့လူတွေကစစ်ဖြစ်လို့ရှိရင်ဘာမှလုပ်လို့မရဘူးကျမ်းမာရေးအစလူမှုရေးအစစီးပွားရေးအလုံးစစ်ရဲ့ဆိုးကျိုးတွေကိုကဘာလို့ပေးချင်တာလဲဒီက message ကတော့ဒါပါပဲဓာတ်ပုံတွေဟာရောင်းဖို့မဟုတ်ပဲပြည့်ယုံတက်တက်ဖြစ်တာမို့ကဘာလုံးမှလည်းလှည့်လည်ပြသသွားမှာဖြစ်ပါတယ်ဒီပြပွဲမှာဓာတ်ပုံ6ပုံကိုပြသထားပြီး January 10ရက်နေ့ကနေ9ရက်နေ့ထိနှစ်ရက်ကြာပြသထားမှာဖြစ်ပါတယ်ပြောင်တတ်တဲ့ပဲသူရောင်းတာတွေပါလေဘာမှမလုပ်ဘူးတကဘာလုံးမှာပက်ပြမယ်အခုလောလောဆယ်တော့ကျွန်တော်တို့၄နိုင်ငံပြီးပြီပေါ့၃နိုင်ငံပြီးသွားပြီ၄နိုင်ငံအခုအိန္ဒိယအောင်တော့တစ်ခေါက်ပြန်သွားမယ်ပြီးရင်ကျွန်တော်မတ်ချ်မှာဒူဘိုင်းမှာတပွဲရှိမယ်ပြီးတာနဲ့ကျွန်တော်မီလန်အောင်ထပ်သွားမယ်အဲ့ဒီမှာလည်းသူအဲ့လိုပဲသူကရောင်းဖို့မဟုတ်ဘူးမက်ဆေ့ချ်ပေးအောင်တတ်တတ်ပေါ့လူတွေကိုဘယ်လိုခေါ်မလဲ awareness တစ်ခုပေါ့to page in a message ကတော့ဒါပါပဲဒီဓာတ်ပုံတွေကိုဒူဘိုင်းအိန္ဒိယမြန်မာနဲ့ညူဒီလီတို့မှာပြသခဲ့ပြီးဖြစ်တယ်လို့နောက်ထပ်တခြားနိုင်ငံတွေမှာပါပြဖို့စီစဉ်နေပါတယ်